ပရိသတ်များလုံးမဲ့မင်္ဂလာပါရှင်အခုဒီဆက်ပြီးသွားမယ့်အကြောင်းအရာလေးကတော့ရှင်သွေးလေးမရရအောင်စူးစမ်းသွားတော့မယ်ဆိုပြီးပြောလာခဲ့တယ်အစိုးရနေဝင်းရဲ့ဇနီးကျော်လေးအချစ်ချော်ရဲ့အကြောင်းကိုတက်ဆက်ပြီးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်မြမမျိုးသားသူကြီးရဲ့ကယ်တင်ရောင်အမျိုးသမီးသူကြီးရဲ့အားသာရဖြစ်တဲ့နေပညာဆောင်တွေကိုဖော်ပြပါဆိုရင် ဆိုလိုနေဝင်းရဲ့အင်ချစ်ချော်လိုဟာချစ်သူတက်တန်းဆယ်နှစ်ကျော်ကြာတဲ့အထိတွဲလက်မြဲလာခဲ့ပြီးနောက်ဆုံးအချိန်လေးမရအဖြစ်ကူပြောင်းကရွှေလက်တွဲနိုင်ခဲ့ကြတာပဲဖြစ်ပါတယ်ဒါကြောင့်မလို့လေပရိသတ်တွေကတကယ်ကိုလေးစားအားကျတူယူနေရတဲ့ဇုံတွဲတွဲဖြစ်နေတာပါအဆိုလိုနေဝင်းရဲ့အင်ချစ်ချော်လိုဟာအင်းအောင်တက်တန်းနှစ်ကျော်ရှိနေပြီဖြစ်ပေမဲ့လည်းအခုချိန်ထိသာသမီမယူသေးပေမိ
ကိုနေဝင်းချော့မြူနေတဲ့ပုံကိုကြည့်ရင်အိမ့်ချစ်ချောကချစ်စရာဟေးလေးလေးအိမ်လာလေလို့ကလေးအရန်ချစ်တော်မိယာကားနဲ့အမိလိုက်မဲ့ဦးဦးနေဝင်းဆိုပြီးရေးသားဖော်ပြလာတာပဲဖြစ်ပါတယ်ဒီစာသားလေးကြောင့်လေပရိသတ်တွေကနေဝင်းနဲ့အိမ့်ချစ်ချောတို့ရဲ့တင်ကောင်းလေးကိုစောင့်မျှော်နေရတော့မှလားဆိုပြီးဝမ်းသာမျှော်လင့်နေကြတာပဲဖြစ်ပါတယ်အဆိုတော်နေဝင်းနဲ့အိမ့်ချစ်ချောတို့နှစ်ယောက်လေရင်သွေးရနာလေးအမြန်ဆုံးရရှိနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်အခုလိုမြမအနုပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ Channel လေးကို Subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်